အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဖေဖော်ဝါရီ23ရက်နေ့မှာသတင်းမီဒီယာတွေမှာကျွန်တော်နားထောင်ခဲ့သမျှသောအရာတွေပြီးလို့ရှိရင်ကျွန်တော်ဖတ်ရှုလေ့လာသမျှအရာအားလုံးသတင်းအချက်အလက်တွေကိုကျွန်တော်ထပ်ဆင့်ပြီးတော့ဝေမျှသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဝေမျှခြင်းတဲ့အကြောင်းအရာကတော့ဘူတင်ရုရှားနိုင်ငံရဲ့အကြောင်းကိုကျွန်တော်ဒီနေ့တင်ပြသွားမှာဖြစ်ပါတယ်ရုရှားနိုင်ငံအားဆိုလို့ရှိရင်နျူကလ িয়ার လက်နက်တွေကိုပို့ပြီးတော့ထုတ်လုပ်မယ်ဆိုပြီးတော့ပူတင်ကဒီမေခွန်းမှာပြောလိုက်တယ်နိုင်ငံတော်အခြေပြမေခွန်းမှာသူတို့ပြောလိုက်တယ်ရုရှားလက်နက်ကင်တပ်ဖွဲ့ရဲ့မွေနစ်ပြီးတော့ဂနီတော်တီထုံချင်းနှစ်ပတ်လည်မေခွန်းမှာသူပြောပြလိုက်တာဖြစ်တယ်အဲ့ဒါကဒီနေ့ကျွန်တော်ပြောပြတဲ့တရုတ်နိုင်ငံချားရေးဝန်ကြီးတန်တမာပေါ့အထူးတန်တမာအဲ့ဒါဝန်ကြီးနဲ့တွေးပြီးတဲ့နောက်ပိုင်းမှာဒီသတင်းတွေကလည်းပြန်ပြီးတော့လိုက်လာတာကိုကျွန်တော်တို့တွေ့ရတယ်ပူတင်ကတော့လက်နက်ရှိတယ်ဆိုတော့လက်နက်နဲ့အဲ့ဒီလက်နက်ကပါလဲဆိုတော့နျူကလ িয়ার လက်နက်နျူကလ িয়ার လက်နက်ကကပ္ပါကကန့်သက်ထားတဲ့အရာတစ်ခုဖြစ်တယ်ဆိုတော့အဲ့ဒီဟာနဲ့မြောက်ချောက်ချောက်နေတယ်သူကအဲ့ဒါနဲ့ပြည့်မယ်ဆိုရင်တော့လေအဲ့ဒါနဲ့ပြည့်ဖို့လည်းဘယ်လိုပြောမလဲပြည့်ရတော့တဲ့အချင်းနေမျိုးလည်းမဟုတ်ဘူးအချင်းနေမျိုးကလည်းကဘာကမဖန်တီးပေးဘူးဘာဖြစ်ဆိုလို့ဒီအပြောက်အများကြီးဖြစ်မယ်ဒါပေမဲ့သူကပို့ပြီးတော့အဲ့ဒီလက်နှက်ရှိတဲ့ခါကျတော့ဆုံကြော့ဆုံကြော့လေးဖြစ်တာပေါ့နော်ဆုံကြော့ဆုံကြော့လေးဖြစ်တဲ့ခါကျတော့အခုဒီရုရှားတို့မြောက်ကိုရီးယားတို့ဆောင်ကျဆောင်ကျလုံနေတယ်ဆိုတာအဲ့ဒါပဲအဲ့ဒီနျူကလ িয়ার လက်နက်ရှိလို့ပဲအခုမြန်မာနိုင်ငံလည်းအဲ့ဒါကိုအားကျတယ်ဆိုတော့နျူကလ িয়ার လက်နက်တွေထုတ်ဖို့အတွက်ရုရှားနဲ့အကြီးအကျယ်ပြပအောက်ကိုပစင်ရိုးလုံနေတယ်သူလည်းပြပအောက်ကိုပစင်ရိုးကသူတို့ပဲထုတ်ထားတာအဲ့ဒါပြပအောက်ကိုလို့မရဘူးမကောင်းဘူးဘာဘူးညာဘူးနဲ့အခုကပြပကိုပဲအောက်ကိုရတယ်ပြပရဲ့ထောက်ခံမှုကိုဘလောက်လိုနေလဲဆိုတာတိတာတယ်နာတိတာတယ်ဆိုတော့ပြပမပါမင်းနဲ့ဘာမှအလုံးလုံးဖြစ်ဘူးဒါပေမဲ့အဲ့ဒီဆံပိုးကဖြတ်သိမ်းပြီပြပအာကိုပစင်ရိုးနော်အစိုးမြင်ဝါဒီများအားဆန်းကျင်ကြအတိတ်ပဲရတော့ပြပကိုအာကိုတော့မကောင်းဘူးဒါပေမဲ့ကိုနိုင်ကပြပကိုအာကိုနေရတာပဲတရုတ်ကအာကိုနေရတာပဲတရုတ်နဲ့ရုရှားမပါလို့ရှိရင်သူကတော့ဟုတ်ကြောက်ထင်မရောက်တော့ကြာပြီဘာဖြစ်ဆိုသူတို့ကပြီးတော့အာနာရှိတဲ့အခါကျတော့သူတို့ကန်နိုင်တဲ့ချင်းရှိတဲ့ခါကျတော့အဲ့လိုမျိုးပေါ့ဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင် flu volley တိုက်ပွဲမှာဆိုလို့ရှိရင်เนาะဘုံမှုအပါဝင်နှုတ်ဦးကြတယ်တဲ့အဲ့ဒီမှာဒီသတင်းကပျောက်သွားတာကြားပြီအဲ့ဒီတပ်မ6မှာเนาะတပ်မ6 KNU တပ်မ6နေမြေမှာအဲ့ဒီဗိုတာဘောဗိုတာဘောဗိုတာဘောအပြီးတော့ corporate ကြောင်း corporate ကြောင်းဆိုတော့တော်တော်နာမည်ကြီးခဲ့တယ်နာမည်ကြီးပြီးမှတခါပျောက်သွားတယ်ပြောက်သွားတော့အခုထပ်တော့ပေါ်လာတယ်ပေါ်လာတော့အခုတိုက်ပွဲစပြီးတော့ဖြစ်တယ်ဖြစ်တဲ့ခါကျတော့ထိတိုက်ပွဲပါသူတို့ကတွေ့တာပေါ့တွေ့တဲ့ခါကျတော့တိုးကြတာပေါ့ဟိုသွားဒီသွားသွားတဲ့ခါကျတော့တိုးတော့ပြစ်ကြတာပဲပြစ်ကြတဲ့ခါကျတော့အဒီမှာပုံမှုအပါဝင်နှုတ်ဦးသေးတယ်လို့ပြောတယ်ဆိုတဲ့ခါကျတော့အခုသေးတာထူဆန်းတယ်တော့အများဖြစ်ရတော့ဘူတွေဘုံမှုတွေတက်ခွေမှုတွေတိုက်ရင်မှုတွေအလိုပဲသေးတယ်အရင်ချက်ချက်ပပဒီကောင်းဆောင်တဲ့သေနိုင်ဖို့ဆိုတော့နေတဲ့အဆင်မဟုတ်ဘူးเนาะအောက်ခြေတက်တာအယောက်တရာကြလို့အဲ့လိုမျိုးပို့တယောက်မကြဘူးဆိုတော့အခုကလွယ်လွယ်လေးနဲ့နှစ်ယောက်ဆိုလည်းပါတာပဲတယောက်ဆိုလည်းပါတာပဲတယောက်ချင်းတက်တဲ့နေရာမှာလည်းသူတို့ပါတာပဲဒီပေရတော့တော်တော်ကိုပို့တွေတော်တော်အကျဆုံးများတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဘူတွေနဲ့ဒီရိုးရိုးတက်တာနဲ့မတူဘူးဘူတယောက်သေးတာကတက်တာအများကြီးနဲ့ကျွန်တော်တို့မလဲနိုင်ဘူးဘာလို့ဆိုတော့ဒီတက်တာအများကြီးကိုသူကဒီဘိုတယောက်ကပဲစီမံတယ်ခန့်ခွဲတယ်အမိတ်ပေးတယ်ကွက်ကဲတယ်အဲ့လိုမျိုးလုပ်တာအဲ့ဒီဘိုတယောက်ကြပြီဆိုရင်တော့ဖြူဖြေးဖြစ်ကိုရောအဒီတက်မှာအဲအဲ့လိုမျိုးဖြစ်တယ်ဘာဖြစ်လို့စီမံခန့်ခွဲဖို့အတွက်လူမရှိတော့အဲ့လိုမျိုးဖြစ်တယ်အကြဆုံးပုံများလာတယ်အဲ့လိုမျိုးဖြစ်တယ်ဆိုတော့အခုထူခြားဖြစ်စဉ်တွေကတော့ဘိုတွေကြတာများတယ်ဘိုတွေဘုံမှုတွေကြတာများတယ်ဆိုတော့ဘိုမှုအပါဝင်နှစ်ယောက်ကြတယ်ဆိုမှကျွန်တော်တို့တင်တက်လာတယ်ဆိုတော့ဗိုတာဘောဗိုတာဘောကတော်တော်ပျောက်သွားတယ်ဆိုတော့ကျွန်တော်မိတ်ဆွေတွေပြောပြချက်အရာဆိုလို့ရှင်သူ
ဒဏ်ရာရသွားတယ်လို့ပြောတယ်ဟိုကားလည်းသူထင်ပါတယ်ထင်လို့ခွဲလိုက်တာအဲ့ဒီမှာကြွားသွားတယ်ဟိုတယောက်မင်းကလေးစနိုက်ပါမင်းကလေးတယောက်ပါသွားတယ်နော်အဲ့ဒီမှာသူ့ဘိုကဟိုဖေအန်စီဖေဖြစ်နေတယ်သူ့ရဲ့အထက်ဘိုကနော်ရန်နိုင်ဆိုတာအနာမည်ကြည့်ပါတယ်ရန်နိုင်ဆိုတာဗမာလို့ပြောကြတယ်နော်ဗမာကအဗမာလို့ပြောတဲ့အခါမှာကြားလို့ရှိရင်ဗမာလူမျိုးပေါ့ဗမာလူမျိုးကကရင်လူမျိုးကိုအုပ်စိုးပြီးတော့အဲ့လိုမျိုးလုပ်တဲ့အခါကျတော့ဟိုဖေက NC ဖက်မှာပါတယ်ဆိုတော့သူတို့သဘောထားတွေကအဲ့လိုမျိုးထုတ်ပြန်ကြတယ်အဲ့လိုမျိုးဝေဖန်ကြတာပေါ့သူလက်အမနေတဲ့အခါကျတော့ဗိုလ်တာဘောကတိတ်လှုပ်လို့မရဘူးဆိုတော့အဲ့လိုမျိုးဒါပဲဗိုလ်တာဘောကသူ့ရဲ့ပိုရဲ့အမိတ်ပေးတာကိုအာခံတဲ့သဘောနဲ့လုပ်တဲ့အခါကျတော့နည်းနည်းထိခိုက်မှုတွေရှိတယ်ဒဏ်ရာရတယ်လို့ကြားတယ်အဲ့ဒါကြောင့်ပျောက်တော့တာဖြစ်မယ်အခုဒဏ်ရာနည်းနည်းသက်သာသွားပြီလားဘာလဲလည်းမသိဘူးအဲ့ဒီဗိုလ်တာဘောတော်တော်ပျောက်သွားတယ်နော်ဆိုတော့နောက်တစ်ခါပါလဲဆိုလို့ချင်း KNU တမဟာ၄မှာဆိုလို့ရှိရင်တိုက်ပွဲဖြစ်ကြတယ်အဲ့ဒီတိုက်ပွဲကပါလဲဆိုတော့သူတို့အချက်ချင်းဖြစ်ကြတယ် KTLA လို့ခေါ်တဲ့နော်ဒီကော်တူလက်အာမီလို့ဖွဲ့စည်းလိုက်တယ်အဲ့ဒီဘိုချုပ်နန္ဒမြတို့ကဖွဲ့စည်းလိုက်တဲ့အဖွဲ့အစည်းနဲ့အဲ့ဒီမှာကောင်းဆောင်ကတော့ဘိုအခွီးနော်ဘိုအခွီးအဖွဲ့တွေနဲ့သူတို့အချင်းချင်းတွေကြားမှာပထမဆုံးကဘိုအခွီးရဲ့လက်နက်ခုနှစ်လက်ကိုဟိုဖက်ကတင်သွားတာတို့ဘာတို့အဲ့အဲ့လိုမျိုးဟာနေစတာစားပြီးတော့တခါနောက်ဆုံးကျတော့သူတို့ကစင်ခေါ်မှုတွေဖြစ်လာတယ်စင်ခေါ်မှုတွေဖြစ်တဲ့ခါကျတော့ခုကဒီဖက်ကလူတွေကဒီ KNLA လို့ခေါ်မှာပေါ့နော်သူတို့ကနေပြီးတော့အဲ့ဒီမှာဝင်တိုက်တာတခန်းစခန်းတွေလည်းပါသွားတယ်နော်စခန်းတွေလည်းပါသွားတယ်အဲ့ဒီမှာ KTLA ကလူ3ယောက်ကြားတယ်နော် KTLA ကိုသူလေးတပ်မတော်ကနေပြီးတော့3ယောက်ကြားတယ်ဟုတ်ဖဲရလဲနော်နေနေတိခတ်တန်ရရမှုတွေလည်းရှိတယ်ဆိုတဲ့အခါကျတော့ဒီနှစ်ဖွဲ့ကိုပြန်ကြည့်တဲ့အခါမှာခင်ရင်ချင်းချင်းပဲဒါပေမဲ့ထူးခြားတာကဒီဖက်က KTLA လို့ခေါ်တဲ့ကော်တူလွတ်အာမေကသူတို့ကိုမတိုက်သေးဘူးခက်ထစ်တွေမတိုက်သေးဘူးလို့ပြောတယ်နော်ညီမပြင်းရဲ့တည်င်းအရတို့ဘာတို့အားဖြင့်သူတို့များတွေတည်င်းလွှင့်လာတော့သူတို့မတိုက်သေးဘူးဟုတ်ဖဲကဝင်တိုက်တာဝင်တိုက်တဲ့အခါကျတော့ဒီဖက်ကလည်းအချင်းချင်းမဖြစ်ချင်ဘူးအဖြစ်ချင်တဲ့ခါကျတော့ရှောင်းရှောင်းရှောင်းနဲ့ရှောင်းရင်းရှောင်းရင်းတွေကိုတိုးကြတာတိုးကြတော့ဟိုဖက်ကတော့တိုးနေတာပဲဟိုဖက်က NCA လို့ခေါ်တဲ့ဒီညီချင်းရဲ့အဖွဲ့တွေပေါ့ဆိုတော့သူတို့ကတော့အပြစ်ခတ်ရက်စရဲ့အဖွဲ့တွေဆိုတော့သူတို့ကတော့မပြစ်ချင်ဘူးသူတို့ကဟိုဖက်ကတော့ဘိုအခွေးတို့ဖွဲ့ရတော့သူတို့သွားတဲ့လမ်းတွေအကုန်လုံးပိတ်ပြီးတော့ဒီစကားစကိုတိုက်ဆိုတဲ့ခါကျတော့သူတို့အတွက်ထိခိုက်မှုတွေရှိတဲ့စီးပွားရေးပေါ့အဲ့လိုမျိုးမကျေမနပ်မှုတွေကနေပြီးတော့ဖြစ်ပြီးတော့သူတို့အချင်းချင်းတိုက်ကြတာအဲ့ဒီမှာတိုက်ကြတာအဲ့ဒါကိုဒီနိုင်ငံချားမှာနိုင်ငံချားနိုင်ငံတကာကကရင်တွေစူးပေါင်းထားတဲ့အဖွဲ့အစည်းတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင် IKO လို့ခေါ်တဲ့ဒီကရင်အဖွဲ့အစည်းနိုင်ငံတကာမှာရှိတဲ့လူတွေအားလုံးကိုကရင်တို့ဖွဲ့စည်းထားတဲ့ကရင်အဖွဲ့အစည်းအဲ့ဒီကနေပြီးတော့သူတို့မြစ်တရက်ခံတဲ့တစ်ချက်လောက်အချင်းချင်းမပြစ်ကြဖို့ဒီအချိန်မှာဆိုလို့ရှိရင်တကယ်တိုက်ရမယ်လူကစကားစဖြစ်တယ်ဆိုတဲ့ဟာကိုဒီကနေပြီးတော့တောင်းဆိုတယ်ဒီထက်မှာတေပြောက်များရှိသလိုဒီထက်မှာဒုတိုင်ရင်မွန်းနော်တဲ့အဲဆိုတဲ့လူလေဒီဒဏ်ရာကြီးကြီးရတယ် KNLA တိုင်ရင်စနစ်ကနော်ဘောတိုင်ရဲ့သူလည်းတော်တော်ထိခိုက်ဒဏ်ရာရတယ်လို့ပြောတယ်နော်ဆိုတော့ဒီအုတ်ချိုရင်မှုတွေလည်းတကယ်ထိခိုက်ဒဏ်ရာရတယ်ဆိုတဲ့ထင်မှလည်းပါလာတယ်အတိတ်ပြတော့ချင်းချင်းချရတာဒီလူတွေကတော့တတော်ကိုအော်ဘကောင်နဲ့ဘာပဲဆိုတော့ပက်ဆန်ရဲ့မျက်နှာကတော့တတော်ကိုမရွေးဘူးကိုချစ်ချင်းလည်းချမှာပဲကိုမိသားစုချစ်ချင်းလည်းချမှာပဲဒီပက်ဆန်ရဲ့စိုးမိုးမှုကတတော်အားကောင်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆဆကဝါကလုတ်တဲ့အလုပ်တွေပဲကြည့်လိုက်ဆဆကဝါကသူများတဲ့ဆန္ဒပြကြတဲ့အခုထိုင်းဖက်လူတွေဘာပဲဆိုတော့သူလုတ်လိုက်ပြီဆိုလို့ချင်းငင်းချရဲလို့လို့ပဲဒါမဲ့နည်းနည်းလေးသူရဲ့လှစ်ွက်တကနည်းနည်းလေးဟိုအဖြစ်တယ်နော်ထူဆန်းမှုတွေရှိတယ်ငွေရဲ့အားကိုမလွန်ဆန်နိုင်ဘူးငွေရဲ့အားကိုအများအဖြစ်တိုင်းရင်းသားလက်နက်ကြော်တွေမလွန်ဆန်နိုင်ဘူးနောက်တစ်ခုကဘာလဲဆိုလို့ရှိရင်တရုတ်အစိုးရရဲ့နော်အရှာရေးရာဆိုင်ရာထူးတန်တမန်တင်ရှန်ကျန်နော်တင်ရှန်ကျန်ကနေပြီးတော့
UWSA တို့ KIO တို့ NDAA တို့ ਨੇ တွဲဆောင်တယ်အဲ့ဒီဌာနချုပ်မှာသွားပြီးတော့တွဲဆောင်တယ်ဆိုတဲ့ဟာကိုတွေ့ရတယ်ဒီတွဲဆောင်မှုတွေကလည်းပေါ်ပေါ်တည်တည်တော့ကျွန်တော်တို့ကြည့်လို့မရဘူးဘာဖြစ်ဆိုတော့သူတို့မှာတက်ရောက်မှုတွေရှိတယ်တက်ရောက်မှုတွေရှိတယ်ဘာဖြစ်ဆိုတော့တရုတ်ရဲ့တန်တမန်အထူးတန်တမန်သွားတာတရုတ်ရဲ့ဩဇာကဒီတိုင်းရင်းသားလက်နက်ကန်တွေမှာအနေနဲ့အများသူတို့ရှိကြတယ်ဆိုတော့ဝါတို့ဘာလို့ဆိုရင်ဘာမှလှုပ်လို့မရဘူးဘာဖြစ်ဆိုတော့သူတို့ကဟိုကနေပြီးတော့အများကြီးအထောက်ပံ့တွေရတဲ့အကူအညီရတဲ့အတ္တိဟာကိုကြည့်ချင်းအပြတ်ပါလဲဆိုတော့ငွေရဲ့မျက်နှာငွေရဲ့ဖိအားတွေကတော်တော်ကောင်းတယ်တော်တော်ကောင်းတယ်အခုကဒီတရုတ်ကလာပြီးတော့ဒီ UWSA တို့ KIO တို့เนาะ NDAA တို့ဌာနချုပ်မှာသွားပြီးတော့တွေ့တယ်ဆိုတာအကြောင်းရှိတယ်เนาะဆိုတော့ဒီထုချောင်းမှုတွေကအစိုးဖက်မှာမသွားဘူးတော်တော်အရေးကြီးတယ်ဆိုတော့အကောင့်ဖက်မှာသွားဖို့ကတော့တော်တော်အရေးကြီးတာပေါ့နော်ဆိုတော့အခုသွားပြီးတော့တွေ့တယ်ဆိုတဲ့ဟာကကျွန်တော်တို့ထူးခြားဖြစ်စဉ်တွေပေါ့ဆိုတော့တရုတ်ရဲ့ဩဇာလွန်မှုမှုဟာဆိုလို့ရှိရင်တော်တော်ရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့တရုတ်ရဲ့ထင်ပေါ်ကျော်ကြားတဲ့လူတယောက်အဒီမှာသွားတွေ့တယ်ဆိုတာဒါထူးခြားမှုတွေပါတယ်ထူးခြားမလဲဆိုတာကျွန်တော်တို့ရှေ့မှာတည်င်းတွေတက်လာလိမ့်မယ်ဆိုတော့အဲ့ဒီထူးခြားမှုတွေကိုကျွန်တော်တို့ကြည့်ကြရအောင်ဆိုတော့နောက်တစ်ခါပါလဲဆိုလို့ချင်းဥထင်ကျော်တမတဥထင်ကျော်ပေါ့ဒီ NLD ရဲ့လက်ထက်မှာဆိုလို့ချင်းတမတဥထင်ကျော်ကလည်းသူတမတတယောက်အနေနဲ့ရက်တီခဲ့တယ်ဆိုတော့သူ့ရဲ့ parking เนาะမင်းသူဝန်เนาะမင်းသူဝန်ဆိုတော့နောက်တစ်ခါကသူ့ရဲ့ရောက်ခမเนาะသူ့ရဲ့မိမတော့ဆူဆူလွင်ပေါ့တော့ဆူဆူလွင်သူ့ရဲ့ parking ဥလွင်သူတို့ကိုဂုံထုဆောင်လက်မှတ်ကုန်ထုံးဆောင်တစိတ်ကိုစကားစကားဆောင်ကပေးလိုက်တယ်ပေးလိုက်တဲ့အခါကျတော့သူတို့လာတော့မယူဘူးမယူတဲ့အခါကျတော့အိမ်မှာတော့တော့ပေးတယ်ပေးတဲ့အခါကျတော့သမဒဥထင်ကျော်ကလက်ခံတဲ့ပုံတွေတက်လာတယ်အဲ့ဒီပြတော့သမဒဥထင်ကျော်ကသူတို့ပေးလိုက်တဲ့သူ့ရဲ့ဖခင်အတွက်ပေးလိုက်တဲ့စုကိုသွားပြီးယူလာတော့မဟုတ်ဘူးဒါပေမဲ့သူ့အိမ်မှာသွားပြီးတော့နော်အဲ့ဒီစကားစရဲ့အဲ့ဒီမှာဝန်ကြီးချုပ်တွေနဲ့စစ်တိုင်းမှုတွေကသွားပြီးတော့ပေးတာပေးတဲ့အခါကျတော့ပေးတဲ့မှတ်တမ်းမှတ်ရတွေကတော့ TV ဖန်သားပေါ်မှာကျွန်တော်တို့တွေ့ရတယ်ဆိုတော့ပုံတွေတက်လာတာပေါ့ဒီပေကတော့တကယ်တော့ဥထင်ကျော်ကသွားပြီးတော့ဟိုမှာသွားယူတာမဟုတ်ဘူး parking ကိုစားသွားယူတာမဟုတ်ဘူးဒီနေရာမှာထူးခြားတာကလည်းသေတဲ့လူတွေအတွက်ကိုသူကဘွေးပေးတာသေတဲ့လူတွေကတော့သေပြီးပြီဒါပေမဲ့ဒီလူတွေအတွက်ကိုစုပေးတယ်နော်ဒါတွေကလည်းတက်ရောက်မှုရှိတယ်ဒီစုတစိတ်တွေကိုရတဲ့လူတွေကတောင်းတန်းကိုသူ့ကိုကြည့်ရတယ်သူ့မျက်နှာကိုကြည့်ရတယ်သူ့ဆန်စားရင်သူ့ကြဲ့တယ်เนาะဘာမှစကပုံရှိတယ်အတိတ်ပြရတော့ဒီစုလက်တွေကိုပေးတဲ့အခါကျတော့သူ့မျက်နှာကိုကြည့်ရတယ်တခုခုလုံးတော့မယ်ဆိုလို့ရှိရင်သူ့မျက်နှာကိုကြည့်ရတယ်เนาะအဲ့ဒီ view ဟာလည်းတော်တော်ကောင်းတယ် view ဟာအဲ့ဒီဟာလည်း view ဟာနီး view ဟာတစ်မျိုးပဲအရင်တော့ဘွေးလက်မပေးတာတော့ဘာတော့ဘွေးတစိတ်ပေးတာတော့ဘာတော့ဒီရှိလေရှိတာမရှိဘူးဒါပေမဲ့အခုအချိန်မှာကြာတော့သူ့ရဲ့ဖက်မှာပါဖို့အတွက်ဒါလည်းစီးမုံတစ်ခုပဲဒါကလည်းနစ်စနစ်တစ်ခုပဲဗျူဟာတစ်ခုပဲအဲ့ဒီလူအပေးခံရတဲ့လူတွေကအခုနာပြောတော့လို့နည်းနည်းလေးတွန့်သွားတယ်နည်းနည်းလေးတွန့်တော့တယ်ဘာပဲပြောပြောနည်းနည်းတော့တွန့်ပါပဲနော်ဆိုတဲ့ခါကျတော့ဒါလည်းနီးဗျူဟာတစ်ခုဆိုတော့ကျွန်တော်တို့တွေ့ရတယ်ဆက်တိုက်ဆက်တိုက်ကျွန်တော်တို့ပေးရတယ်ပေးတဲ့လူတွေကလည်းတကယ်အထွက်ထိပ်လိုရည်ပဲနော်အဲ့ဒီမှာဟိုဆရာတော်တပါရှိပါတယ်နော်အစွန်ရောက်လို့ပြောကြတာပဲအဲ့ဒီဆရာတော်တပါနာမည်ကပါလဲဆိုတော့ဥဝီရသူပေါ့သူတို့လေးဘွေတော်ပါနေရတာပဲနော်ဆိုတဲ့ခါကျတော့တကိတ်ခေါင်းဆောင်မမာတွေကိုသူတို့ကဒီဘွေတွေကိုပေးလိုက်တဲ့ခါကျတော့နော်တောင်းတန်သူတို့ကိုလို့ဖို့အတွက်သူမျက်နှာကိုကြည့်ရတော့တယ်ဒီဖက်ကဆိုလို့ရှိလို့ရှိရင်လက် KNU ဖက်ကမထူးစေဖို့တော့ပါလို့လည်းပါတာပဲနော်ဆိုတော့ဒီပေကတော့သူတို့ကိုဖွေးအနေလိုက်ပြီဆိုလို့ရှိရင်တော့သူမျက်နှာကိုချေရတယ်အဲ့ဒါလည်းနီးစနစ်တစ်ခုပဲဆိုတော့ကျွန်တော်တို့တွေ့ရတယ်အခုဆက်တိုက်ဆက်တဲ့ဘွေတွေကိုပေးတယ်ဟောမှာပေးတဲ့ဟာကိုလာမယူတော့အိမ်ကိုသွားပေးတယ်အဲအဲ့လေအဆင်တွေချက်တယ်ဘွေတွေကအိမ်မှာသွားပေးလို့ရတယ်နော်အဲ့ဒါလည်းရည်စရာလေးတွေပေါ့ဘာဖြစ်ဆိုတော့ဘွေကအနှင်းတဲ့နေရာမှာသွားပြီးတော့ယူရတယ်အဲ့ဒါကမှသူကအဲ့ဒီမှာအခန့်အနားလေးတွေနဲ့သွားပြီးတော့ပေးတာကိုအခုကမဟုတ်ဘူးဟောအိမ်မှာသွားပြီးတော့ပေးရတဲ့အဆင့်တိတောင်မှ
ကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်နေပြည်တော်နေပြည်တော်မှာဆိုလို့ရှိရင်နေပြည်တော်လေဝေးလေချောင်းရကာကွယ်ရေးတပ်ကိုဒုံးနဲ့သွားပစ်တယ်ဒုံးနဲ့စင်းနဲ့သွားပစ်တယ်သွားပစ်တဲ့ခါကျတော့တစင်းကတော့ကျွန်တော်တို့ကွင်းပြင်မှာကြားတယ်တစင်းကတော့ဆောက်ဦးထိတယ်ဘလောက်ပျက်စီးဆုံးရှုံးမှုရှိတယ်လဲထိခိုက်မှုရှိလဲဆိုတော့တိကျမသိသေးဘူးတဲ့ဆိုတော့အဲ့လိုမျိုးအပြစ်ခံရတယ်ဆိုတာကတော့ဒီစစ်တပ်ထက်ကဖျင်းသီးတွေကပြောပြတယ်သူတို့ကနော်ဒီဖက်ကခေတ်သစ်မီဒီယာကိုခေတ်သစ်မီဒီယာကတော့အခုမီဒီယာထက်မှ top 1လို့ပြောလို့ရတာပေါ့နော် top 1လို့ပြောလို့ရတာပေါ့သတင်းမီဒီယာတွေအများအပြားတော့သူစီကမြန်မာသတင်းကိုကြည့်မယ်ဆိုရင်တော့အမ် top 1ထက်မှသူလည်းပါတယ်နော်တတခါကျတော့အဲ့ဒီသတင်းတွေကဟိုးစတက်ထစ်ကပေးလာတဲ့သတင်းအရေးမြစ်တွေဖြစ်တယ်ဖျဲသီးပေါ့အခုအခေါ်နဲ့ဆိုဖျဲသီးကဘာဖြစ်လို့ဖျဲသီးလို့ခေါ်လို့ဆိုရင်ဖျဲသီးကအပြင်ကြည့်ရင်တော့အာတော်တော်လှတယ်ဒါပေမဲ့အထိမှာဘာရှိလဲဆိုလို့ရှိရင်အစ်စ်ရှိတယ်အစ်စ်ကစွန်ကြောင့်ခလုတ်လို့ကျွန်တော်တို့သတ်မှတ်တယ်နော်ပေါ့မာလကာတီလို့ပေါ့လို့ကျွန်တော်တို့ကြည့်လိုက်အပြင်ကနေကြည့်ရင်မာလကာတီချော့နေတယ်ပဲအထိမှာတော့အစ်စ်တည်းကြီးပဲနော်အဲ့လိုမျိုးပုံစံမျိုးပေါ့ဖရဲသီးဆိုတာအဲ့လိုမျိုးခေါ်ကြတယ်မာလကာတီတော့မခေါ်ဘူးမာလကာတီခေါ်ပို့တော့တင်တော်မလို့မသိနော်အတိပြတော့တက်ချစ်ပါရှိတဲ့ပုံကံနဲ့လူတွေကိုခေါ်တာဖြစ်တယ်ဖရဲသီးတွေကတည်င်းပေးတာဟုတ်တယ်မှန်တယ်အဲ့ဒီနေ့ပြတော်မှာလေဝဲမှာအဲ့ဒီအမှတ်1031အမှတ်2031နှစ်2031မှာအပြစ်ခံရတယ်ဆိုတာမှန်တယ်ဆိုတဲ့အကြောင်းကိုဒီဖြေးသူတွေကအတည်ပြုတယ်ဆိုတဲ့သတင်းတွေကိုကျွန်တော်တို့တက်လာတော့ကိုတွေ့ရတယ်ဆိုတော့ဒီနေ့ February လ23ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြတဲ့အကြောင်းအရာတွေကတော့ဒီလောက်ပဲဆိုတော့နောက်နေ့ဒီမှာပြန်ဆုံကြရအောင်ဗီဒီယိုအောက်က Subscribe အနီကိုနှိပ်ခေါင်းလုံးကိုတီးပြီးတော့ကျွန်တော်ဗီဒီယိုကိုအိုးဆုံးကြည့်ရှုနိုင်ပါတယ်။